Champion League အုပ်စုဖွဲ့ပွဲစဉ်တွေမှာတော့အင်္ဂလန်ထိပ်သီးအသင်းကြီးတွေဖြစ်တဲ့လီဗာပူးနဲ့ချယ်ဆီတို့ရှုံးပွဲကြုံတွေ့ခဲ့ကြပြီးဘာစီလိုနာအသင်းကတော့တောမော့အသင်းကိုအဝေးကွက်မှာတည်တာကစားနိုင်ခဲ့ပါတယ်။လက်ရှိချန်ပီယံလီဗာပူးအသင်းဟာနာပိုလီအသင်းကိုအဝေးကွက်မှာနောက်ကျဂိုရီပေးခဲ့ရပြီးနှစ်ဂိုးကိုမရှိတဲ့ရှုံးနေခဲ့တာပါ။ဒုတိယပိုင်းမှာလည်းပွဲဟာအချိန်နဲ့ရှိခဲ့ပြီးအထူ
ဘောမာလေဆာစီတင်းကိုလူငယ်ကစားသမားတွေကပဲဥဆောင်ကစားခဲ့ပြီးအစောပိုင်းမှာမေဆမ်းမောင်တရားရရှိသွားတာကတော့ချက်စီအတွက်နင်နာရီတို့ဆိုရမှာပါနေပြအပြောင်းလဲကြောင့်မဒီမငယ်ဖြစ်နေပေမဲ့ဗလန်စီယာအသင်းဟာချက်စီကိုအကောင်းဆုံးရင်ဆိုင်ခဲ့ပြီးပွဲချိန်ခုနှစ်ဆက်လေးမိနစ်မှာပယ်ရီတိုလီရဲ့ပြစ်ဒဏ်ဘောကနေရိုဒရီဂိုကလက်လက်ပပကန်သွင်းပြီးအပွင့်ကိုရယူပေးခဲ့ပါတယ် ကိုပေးလိုက်ရပြီးတဲ့နောက်မှာချက်စီတို့ချိမကူရဖို့တင်ကစားခဲ့ပေမဲ့ဗလန်စီယာနောက်ခံလို့ဒန်နီယယ်စ်ဝပ်စ်ပနတီအေရီယာမှာလက်ထိခဲ့ပြီးဒါကိုကွင်းနဲ့တိုင်ကဗီအာအကြီးကချက်စီကိုပနတီပေးခဲ့ပါတယ်။အဲ့ဒီပနတီကိုလူဆောင်းလာတဲ့ဘာကလီကဂျော်ဂျင်ဟိုဝီလီယန်တို့ကိုကြော်ကကန်သွင်းခဲ့ရမှာတော့ဘာရန်တီထွက်သွားလို့ချက်စီတို့အိမ်ခွင့်မှာအရှုံးပွဲကြုံခဲ့ရတာလည်းဖြစ်ပါတယ်။
루디아니아가 이번 사니레 바르셀로나 아니네 겐강루다 대예 뜻맛 야시게레로 수나이마레 메시 이양코마 타이게나가 루예 바르셀로나 아데 누송게들로 조모 데마레 마고라이 산초 엘카사 루세르네 루송게바레 이네 보마 보트라레 산수파티가로 라디가마롱가로 쌍쌍나이지미시들로 바르셀로나 아데가 볼롱 바이사이무 투쿠가 루예 조모 아데고 마신나이게바보 산초, 마코라이스, 브랜스네, 엘카 사루가 바르셀로나 캔스고 건강 도카 베나인게베 스티겐 강론로 바르셀로나로 칸나게라로 소아마바 부회장 59분에마 산초장 정모어대 베네디야게베메 마코라이스게 간드윈차고 스티겐가 레선피아 가괴나인게들로 레차고 문나인다우데 에쿤예리고레 정모가사드마리 동차나인게제미시게바부 부회장 59분에마 엔소파디 에사 메시 원라게베메 도모어딩가 멕시고 아강송 텐쪽 나이게들로 뿌에고레 시타 나이게로 메시레 바르셀로나고 무게 나이게바보 마고라이스 베네디 루에라 브란시에 간잡 바덴티라 엘카사이 에니게 베이트윈차고 스티겐 가괴 나이게라리 짱다 바르셀로나로 어웨괴마 고무시네 대이자비 야멧드멧 야시게라바